ားလုံးပဲမင်္ဂလာပါရှင်။ Operahata Channel ပရိသတ်များအားလုံးကိုပြန်လည်ကြိုဆိုပါရစေ။ပရိသတ်များဒီနေ့နိုင်စင်နာမှုအတွက်ကျမတို့ Channel တင်ဆက်ပေးမယ့်အစီအလံကတော့ဆရာကျိုးစိုးဘိုရေးသားထားတဲ့မုတ်ဆိုးဤတစီမတန်းဆိုတဲ့ဝိတ္ထုရောဇလံကောင်းလေးဖြစ်ပါရစေ။လာမိုင်းညရဲ့ညဆန္ဒနာရီလောက်ဇနဘီဟီနိုတက်တင်ကားကြီးရဲ့ရှေမီယောင်ကတော့တကြောင်တို့ဒူစာတစ်ထုပ်လမ်းမကိုတာမကဝဲရသစ်တော်ဝါတော်တောင်ကုန်းနဲ့ချုံရဲတွေကိုပါလင်းထိန်လို့နေစေပါတယ်။အကွေးတစ်ခုကိုရောက်တိုင်းတောင်ကုန်းတစ်ခုကိုတက်တိုင်းကားလမ်းကိုဖြတ်မဲ့တားကောင်တကောင်ကောင်ကိုတွေ့ပြီးတော့ပြစ်ဖို့အစင်းသစ်နဲ့ကျွန်ုပ်ကသာ DOS 30.07 rapel ကိုအသင့်ကင်ကာလိုက်ပါလာခဲ့ပါတယ်။ဒီလိုညတကောင်ရဲ့အချင်းခီးမှဆိုရင်တော့ရိုးမတော်ကြီးအတွင်ဆိုင်အုပ်တော်၎င်းပြောင်းအုပ်တော်၎င်းချောင်းစထောင်ဆက်ကားကြီးတော်၎င်းလမ်းပေါ်ဖြတ်တက်ပါလေဒီလိုခါမျိုးဆိုရင်တော့ကားရှိတကားကိုဘေးကိုအသားလေးဟပြီးတော့ပြစ်မဲဆိုပါကတားကောင်တာမကအသားတွေစက်တင်အချောက်လုပ်ပြီးမြို့ကိုပြန်သေးနိုင်လောက်အောင်ရပါမယ်ဒါပြင်ကားသမားတက်ထုပ်သမားတစ်စခန်းနေရာမိတ်ဆွေတွေကိုလည်းဝေချမ်းပေးနိုင်ပါသေးတယ်ပေါင်းသင်းဆက်ဆံရေးအတွက်ဆိုရင်လည်းအစင်လေးပြေပါတော့မှာပဲပကိုးရိုးမအလေရဂျပန်နီတော်ဖြစ်ပါလေဂျပန်နီတော်ဟာစက်ဖင်ဒီချောင်းကိုအစွဲပြုလို့ခေါ်ချင်းဖြစ်ပါတယ်။အဲဒီချောင်းကတစ်ချောင်းနဲ့မဟုတ်ဘူးနှစ်ချောင်းဖြစ်ပါတယ်။နေပုံပါနမရတော့ရေရှိစက်ဖင်ဒီနဲ့ရေမရှိစက်ဖင်ဒီလို့ခေါ်တယ်။အမှန်တကယ်လဲရေရှိစက်ဖင်ဒီချောင်းကတော့အကျယ်15ပြီးပြီ20လောက်ရှိပြီးတော့မြောက်ကတောင်ကိုစီစဉ်ပြီးຫນွေခါဇော်ရဲ့တစ်ခုနေရာတွေမှာပေါင်လဲလောက်ထိရေရှိပါတယ်။ရေမရှိစက်ဖင်ဒီချောင်းကတော့အရှိမြောက်တောင်ပေါ်ကနေမိုးရီယာဆင်းလာလို့ရေရှိစက်ဖင်ဒီချောင်းကိုစီစဉ်ပြီးတော့မိုးပြတာနဲ့တပြိုင်နက်တည်းရေလုံးဝမရှိတော့ပါဘူးပုံမထူးခြားတာကတော့ချောင်းအတွင်းထဲမှာတောသူတောင်သားတက်ခုတ်သမားတွေရေတူးလို့မရခြင်းဖြစ်ပါတယ်ဒါကြောင့်ရေမရှိစက်ဖင်ဒီလို့ခေါ်ပါတယ်တောင်ကော36ခုနှစ်ထက်တတော်မြေပုံတောင်စာမဏိကျိုးဝိုင်းပကိုးတောင်မှာလည်းရေရှိစက်ဖင်ဒီရေမရှိစက်ဖင်ဒီလို့ဖော်ပြထားတယ်အဲဒီတောနဲ့ချောင်းနေရဲ့ area ကတော့တောကောင်းပါတယ်အမြဲတမ်းစိတ်နဲ့တက်တော်ကြီးရဖြစ်တဲ့ပြင်းကတော်မတမရမနီဘင်ကတန်တကညပင်ကြီးရရှိပြီးတော့ကုန်းမြရာတောင်ကြီးပေါ်မှာတော့ကျွန်းပင်တွေပေါက်လေရှိပါတယ်ရေရှိချက်ပင်တွေချောင်းလျာစိမ့်စမ်းတက်ရိပ်ဝါရိပ်အလွန်ကောင်းပြီးတော့စောင်းခါဆိုရင်မနက်10နာရီလောက်မှရေကိုတွေ့ရပြီးတော့အေးစိမ့်လို့နေပါတယ်ငပြားခံရှိရသူတွေအတွက်မနေအပ်စခန်းမချအပ်တဲ့နေရာလို့ဆိုရင်လည်းမှားမယ်မတင်ပါဘူးသားကောင်နေအနေနဲ့ရတော့ရိုးမသားကောင်ကြီးဖြစ်တဲ့စင်ပြောင်းကြားကျက်တဲ့ဝက်ဝွန်ကြီးဆက်တောဝက်နဲ့မြောက်ညိုကြီးတွေလည်းပါပါတယ်၎င်းတို့နိုင်နေတဲ့တနက်ကြီးကာလီပါပြောင်းဝကျဲမပါဘူးဆိုရင်တော့မတော်တဲ့အရွက်ဖြစ်ပါတယ်အဲ့ဒီနေရာတစ်ကွက်တရာတက်ထုပ်စင်တဲရီယာနှစ်ဧကောက်ကိုအပြောင်းရှင်းလို့နေရောင်ရှနိုင်ဖို့ပြုလုပ်ပြီးတဲဆောက်ကြတယ်ဒါတော့မှငှက်ဖြားမိပြီးတော့တရက်သူဟာမကြာခဏရှိခဲ့ပါသေးတယ်စင်သမားတွေကတော့မိုးရသည်တချိုးစင်ဆွဲလောက်ချင်းတက်ထုပ်ကားလန်းကလည်းမပေါက်ချင်းဖြားနာရဆိုရင်စင်တဲမှာရှိတဲ့တော်ရီယော်ကြီးဆေးတွေနဲ့၎င်းတော်သည်မြတ်တက်ခေါအသီးတွေနဲ့၎င်းကုသတဲ့နေရာမှာအသက်ဆုံးရှုံးမှုတွေများပြားတဲ့အတွက်ဖြစ်ပါတယ်ခရီးနေနေဆိုရင်အ ਨੇ ဆုံးစေးမှုရှိရာဇောင်းတူးရွာကိုတော့ခြေကျင်သွားရမယ်ဆိုရင်တညအိတ်ခရီးပြင်ပုံကြီးကိုသွားမယ်ဆိုရင်နှစ်ညအိတ်သုံးရက်ခရီးသွားရတဲ့အတွက်တော်ရုံနဲ့မသွားနိုင်ဘူး။ဒါကြောင့်စင်ဝိုင်းနေမှာအခြေခံဆေးပညာကိုအခုထပ်ပို့ပြီးတော့လက်တွေ့သင်ကြားပြသခြင်းနဲ့စားစီထိုးစီအကျိုးဆေးတွေကိုတော့တက်တော်ဌာနကစီစဉ်ပေးထားမယ်ဆိုတာကစင်သမားတွေဘဝပုံမှုကျမ်းမာကောင်းဖို့တိုးတက်လာမယ်လို့ထင်တယ်။ရန်ကုန်မန္တလေးကားလမ်းကတော့မိုင်30လောက်ဝေးတဲ့အခါမှာကျက်ဖင်နေချောင်းစင်းကိုရောက်ပါတယ်။အဲ့ဒီချောင်းစင်းကိုမရောက်ခင်တမိုင်လောက်အလိုဒူစာလမ်းရဲ့ရှာဘက်ไกด์150ลากว่ามาจับเพนนี่จิตွန့်ရှိไอ้နေရာမှာတော့ပြန့်တော်ဖြစ်ပြီးဂိုင်းပင်နေပေါက်ပါတယ်ကွင်းငယ်ကလေးရဲ့အလဲမှာจิตွန့်စားတွင်းလေးရှိအဲ့ဒီจิตကတော့တခြားจิตတွေကဲ့သို့ရွှန့်จิตရေးจิตမျိုးတဲတတ်တတ်များသာရှိပြီးတော့စားငံပေါက်တဲ့အတွက်တားကောင်နေလာစားတတ်တယ်အဲ့ဒီจิตကတော့လွန်ခဲ့တဲ့3နှစ်ကကျွန်ုပ်တငယ်ချင်းဖြစ်သူပြင်ပုံကြီးအထက်တန်းကျောင်းဆရာဦးဝဲမောင်နဲ့လင်ထိုးပြီးတော့စောက်ခဲ့ပူပါတယ်အတူစံအတန်းလေးလဲကြားခဲ့ပူတယ်ဆရာဆရာဟိုမှာဟိုမှာကားဆရာကျွန်ုပ်ကိုတတိပေးလိုက်တော့ကြည့်လိုက်တဲ့အခါမှာကားရှိမိရောက်အောင်မှာ
这段白干粮我偏不要出来的大岗当啊，白干泥巴嘞。而且干了那白块老面不要，卡过面不要，两片狗拿的大岗子这个，两眼脑壳，那拉扯布毛毛的耶，大岗眼里那个，是要讲一下咯。脑壳阿岗个里那个我，生不长的布呢，累子累子不要，干两片白的，阿米水果果不要炒那里，脑壳阿岗眼里了呀，是要阿米果子比。我手抓呢，来把嘞，真那个这个分别等奶奶偷钱来的。啊，第三只哟，皮娃呀，啊，这边没有宝妈，中年多给多多，啊，没事，啊，这一对来是你的大哥，啊，搞俺里里呢，对吧没？咱们俺对路呢，对吧嘞？啊，没事的呀咯，都路也是这边宝妈牵路，啊，毛不过路呢，啊，钱，没养过了，龙王给我们塞吧不？啊，你真那干啥个？啥？这都大没当讲些，这边，慢慢的，这阵老没当讲牛，啥人呀嘛，别拿来这点没钱呢，当人那个，只能讲罗阿弟查进来着，第二看嘛，等那个之前别用来的，讲些，多话些，格里样个的，阿没有别那么撇铺嘞，不要提讲牛人下巴子上捏着泥巴，别等那个讲呢，只能送撇钱的表叔来打造，讲些，阿奥多保呀。等那干啥嘞？没收这个，大搞嘴巴烟嘞，没别不说了，都在出山里啊了，妹妹。真老多表嫂你也看嘛了，这都都讲，懒得拍从那个会要表乖端。刚下搞了真老脏哦，都要没水了，变表白嘞。哎，老变表来钱嘛了，这钱钱真老白骗了，没别的脸熟了，都得包包拿来拿来呗。刚下，这盆你藏啊，东藏不要，这大老比比么了？好歹老比比些。阿拉说的他古比比做的呢，真的罗西亚这边鲜美，长得漂亮，画得好呢，是真高嘛耶？是的是啊，他这里边，咱看那家伙咯，没事哦。哎呀，你苗白嘛，小肉多美，欧水肉身带是的，怎么老多我又没那对？真的罗阿老板来带，都三十岁有不娃嘛？哎呀，这是娃呗，真的罗阿里对好嘛被差别个，这帮么那些，路来么你不？真的罗都三十看我呗，来开吧啦。啥把嘞？真那特别把嘞！明天咱们欧水路先得到位了，两边呢刚子来没？真那送些糖一张表来着，感谢爸妈这么表白我。明早给嘛罗，这边呢仓库最好格里水果少开了，干果十倍一折，感谢你要先不要你给咱，感谢你十倍呀，干果十倍忙多嘞。张伯妈，这头部这干了我，不住上抽些皮路，咱们虽然对吧不？两个人现在没少得一桌，哪个第三次来不来干呢？只能都是要这边，阿妹来我来开家阵表白。转的嘛来，没别的，得干么说的一钱，一来钱，大刚子来我阿刚送一钱表白。第三嘛来三个水不要，多得给在。这边外面干了，三四三个有几多，谁看做不一只的？只能也是里边办的，先拿五十，不客的。都要必须做好一点一点个，这样个利息嘛差来的。为咩嘢？现在呢，我若没地边呢，伢也多了么撇步，没那怎么拦啥没？地点嘛被伢一抓住，真那个哪有证明呢？偷进来的，伢真那还是吧没？这样一路面无物业，真看不起。哎，咩嘛来个？这也长不嘛对了，别别么么哩，是哪哩？阿里哪个什么那边那边嘛，我不看过去呗，阿里嘛我爱呗。没嘞，对面的呀，啥也不管。哎，老人家对面的投票，真老爱面的要投票嘞。我们家真老也做不一天呀，真老呢对他也不可够投的。这边那边嘛，几不要什么的。都话了，真老也是呗。早上从什么到来站的选票，都爱不落败。我们也，没不铺车啥，这样么不要听咯，不要得听来了哎哟。先来我来的这边好不啦？好给话哦。我们家老三阿们的哪有我老一家嘛？米巴破不了，一定变米巴味。前来的前阿主人正骂嘞，真老爷子跟只有十几岁不要回来的，都是不那个吃。厕所独不嘛，不敢厕所是个厕所不要，都是不那变是呀嘞。来爱告诉的嘞，我查不要米来弄个呀嘞，阿奶个女人嘛得那个毛的 ，safe 被。不可转对没有没压着嘞，跟那家伙一表白嘞。
တော့နိုင်စီတွင်ဆရာတပည့်နှစ်ယောက်ထဲတခိခိနဲ့လူမာကြီးတလို့အတန်ကြားရတယ်ကျွန်ုပ်အိမ်မက်မက်နေရတဲ့တူတယ်ထပ်ပြီးတော့တအီအီတခိခိညင်းညူတဲ့အတန်တကြွကြွနဲ့ဆုတ်တက်တဲ့အတန်လူနာကြီးရဲ့အတန်ဒါနဲ့ကျွန်ုပ်အိမ်ရာနိုးလာတယ်ဟာအိမ်မက်မဟုတ်ဘူးလူကြီးနေတဲ့အတန်အဲ့လိုစိတ်ထဲမှာတတိဝင်လင်းဝင်ချင်းထင့်ငနေဖြစ်တယ်တပည့်ဝင်မြတ်ငှက်ဖြားများတက်သလားအလိုအားကိုရတဲ့တပည့်တယောက်တည်းကသာခေါ်ပြီးတော့တောလေတဲ့နေရာမှာဖျားရင်မဖြစ်ဘူးစခန်းသိမ်းပြီးပြန်ရမယ်ဒီနေရာမျိုးကငှက်ဖျားနဲ့ကြကြနေလို့တင့်နေအရမဟုတ်ဘူးအမဲမပြစ်ရတာအရေးမကြီးဘူးတပည့်မဖျားဘူးကအရေးပိုကြီးတယ်ဆရာတပည့်နှစ်ယောက်ကတော့ငယ်စဉ်နေရတောလေခဲ့တဲ့နေရာမှာနှစ်ယောက်စလုံးငှက်ဖျားအခန့်ကရှိတယ်ခီးပြင်းခြင်းညောင်းညာကြိုက်ခဲခြင်းအားနေခြင်းရှိရဆိုရင်ငှက်ဖျားကချက်ချင်းထားတယ်ဒါကြောင့်စိုးရိမ်မိခြင်းဖြစ်ပါတယ်အဲ့ဒီခါမှာတော့တဟင်းဟင်းတအင်းအင်းကြီးရတန်ကြီးထွက်လာပြန်တယ်။ဝင်းမြင့်ဝင်းမြင့်ကျွန်တော်ပခတ်ချင်တော်နေရနေလှမ်းခေါ်တယ်။ဖျားဥဝင်းမြင့်ချစ်ချင်တို့ရယ်မင်းညီးနေသလားကွာဖျားလို့လားမညီးပါဘူးဖျားလည်းမဖျားပါဘူးအိပ်ပျော်နေရဗျမဖျားဘူးဆိုတော့စိတ်ချသွားတယ်။ဩအေးဟုတ်လားကွာအေးဟုတ်ပြီအိတ်အိတ်ကျွန်တော်ပြောလိုက်ပြီးတော့ပြန်မင်းနေနိုင်ဝက်လက်စားတော့တအီးတဟီဟီညီတော်အတန်နေစုတ်သက်ညင်းညူတဲ့အတန်နေကြားရပြန်နေဝင်းမြင့်ဝင်းမြင့်ကျွန်တော်ခေါ်ရပြန်နေဗျာဥမင်းညီးပြန်ပြီလားကွာမညီးပါဘူးအဲ့နေရပါအေးကွာမညီးလည်းပြီးရောအိတ်တော့အိတ်တော့ပြန်အိတ်တော့နိုင်ဝက်လောက်ကြားပြန်နေအဲ့ဒီအတန်ထက်ကြားရပြန်နေအတန်ရတော့ဤကနေဤကနေတအီအီနဲ့ညင်းညူနေဒီတစ်ခေါက်တော့သေးချပြီမင်းမညူးဆိုရင်ငါကြားနေရတယ်။မင်းကြီးတော်မိအောင်ဖမ်းမယ်။အဲ့လိုစိတ်တရားဒေါသဖြစ်ပြီးတော့ကျွန်တော်နဲ့အသာထွက်လိုက်တယ်။ပကတိယဆင်းလာတဲ့တမိမထိုးပဲနဲ့ကြောင်နဲ့ဝင်းမြင့်အိယာနောက်ချင်းကတည်းညီရတွေးလို့ရတော့ပိတ်ကန်လိုက်အောင်မယ်လို့တွေးပြီးတော့သူ့အနောက်ရောက်တယ်။ဦးလားကျွန်တော်မအိပ်ပါဘူး။ဟေးဟုတ်လားမင်းမအိပ်ဘူးညီးနေရလေ။မသိဘူးဦးကျွန်တော်လဲကြားရယ်။ဒါကြောင့်နားထောင်နေတာ။တခုခုတော့တခုခုပဲ။အေးကွာငါလည်းကြားတယ်သုံးခါတော့ရှိပြီလူကြီးရဲ့အတန်းကွာကြိုက်ခဲလို့တကြွကြွလုပ်တဲ့အတန်းလဲပါတယ်ဗျာဦးအေးဟုတ်တယ်ချမ်းကလည်းချမ်းတယ်ကွာငါကလည်းမင်းကြီးရဲ့လို့ထင်နေတာမင်းဘောမီးထက်ကွာဒီတော့ရဲ့ထဲမှာဆင်းလို့ကြားလို့မလာဘဲနဲ့ဘယ်ကလူလာကြီးနေရလဲတနက်နဲ့တစ်ချက်တော့ပြစ်ချက်လိုက်မှနဲ့တူတယ်ကောင်းတယ်ဦးဒါမှတနက်တန်ကြတော့မနေ့စင်သမားရဲ့လဲလိုင်းလာမှာကျွန်တော်တို့လည်းလမ်းမသိတရားနဲ့အတော်ပဲပေါ့ဗျာတနက်ကျွန်ုပ်ကတနက်ရက်ဆက်ကိုဖြုတ်ပြီးတော့မိုးပေါ်ထောင်ပြလိုက်တယ်။မနက်3နာရီခွဲအချိန်မှာတနက်တန်ကတော့တောအတွင်းပဲ့တင်ထက်လို့သွားပါတော့တယ်။မုတ်ဆိုးယောက်ျောင်းတောကတော့တိပြီ။အမဲစိမ့်တောကြီးကနှင်းဆက်တရာတော့မိုးတွေတဖွဲဖွဲကျသလိုတပေါက်ပေါက်တပေါက်ပေါက်ပြင်းထန်စွာနဲ့ကျလာတဲ့အတန်းတွေကိုကြားနေရတယ်။တောရရအေးတန်ကတော့အန်တုနိုင်စွာမီးပဲဖြစ်ပါတယ်။မီးပေါ်ကတော့ထင်းမပြတ်စီပဲနဲ့မီးရဖို့တဲဟောင်းကနေဆက်လောက်ထားတဲ့ဝါးတွေကိုမြေကြီးနဲ့ရှိုက်ခွဲပြီးတော့ထည့်။ဝါးတရာမီးတောက်ကောင်းနေ။တစ်ချက်တစ်ချက်ဝစစ်ပိတ်မီးလောင်ရင်ဖုံးကနေဖုံးကနေမြေပါသေးတယ်။အရှိစီကအလင်းရောင်ပင်လာပါပြီ။ဒါပေမဲ့မြေပြင်မှာမောင်ရက်ရှိပါသေးတယ်။ဥယျချောင်းထဲကိုကြည့်လာအောင်ဗျ။မီးတောက်တင်နဲ့လာနေတယ်။သူ့ရဲ့ပြောချောင်းကြည့်လိုက်တော့ကျွန်ုပ်တို့ထံကိုတန်းတက်မတ်မတ်လာနေတဲ့မီးတောက်နှစ်ခု။ဝါးချောင်းနေထုပြီးတော့မီးရှို့ထားတဲ့အတွက်မီးတောက်ကကောင်းပါတယ်။အဝေးရနေမိတော့ကိုတွေ့ရတယ်ဆိုပေမဲ့လူလားပါလားတော့တဲတဲကွယ်ကွယ်မတွေ့ရဘူးဒါပေမဲ့အကောင့်ထဲရှိတဲ့အရာတခုတော့ဖြစ်ပါလိမ့်မယ်ဒါကြောင့်ကျွန်တော်တနက်ကိုကန့်လန့်ပြတ်မိုးပေါ်ထောင်ပြရနဲ့ထဏင်းရထစီမိတော့နှစ်ခုဟာကျွန်ုပ်တို့ကိုတန်တန်မမကြီးလာနေအနားရောက်တော့အတန်ကြားတယ်ဟာဆရာပါလားတနက်တန်ကြားလို့ထင်တော့ထင်သားပဲဒီနေ့ရောက်လာရတာဆရာပဲဖြစ်မယ်လို့ထင်သားပဲနောက်ဆက်ပြောလာတာကတော့စင်ပိုင်အောင်ရွှေဖြစ်ပါတယ်သူနဲ့တူတူစင်သမားတောက်လည်းပါတယ်ဒါကြောင့်လာကြည့်ရဒါပေမဲ့ဘယ်နဲ့ဒီမှာအိတ်နေရလဲသူကကျွန်ုပ်ရဲ့ချင်တော်ပခန့်နဲ့ပစ္စည်းတွေဝယ်မြေအိတ်ရောင်ပေါ်မှာကြည့်ပြီးတော့မေးလိုက်တယ်ဟုတ်တယ်အောင်ရွှေရငါတို့စီပုတ်ကနဲ့ညတစ်ချက်တည်းလောက်ကရှောက်တယ်မင်းတို့စင်တဲသွားတဲ့လမ်းကိုလည်းမသိရနဲ့မနဲ့မှလမ်းရှောင်မယ်ဆိုပြီးအိတ်ကြတာဖြစ်ရလေဆရာရဒုစားစခန်းတည်လိုက်သွားတာမဟုတ်ဘူးဒီမှာအိတ်နေရတယ်လို့ဆရာတို့မကြောက်မရောအောင်ရွှေမင်းငါကြောင့်လည်းသိသားပဲတပည့်ရာ
ဒီတော့ရငါလဲမှုတဲ့တော့တွေပဲဘာကြောက်ရမှာလဲဒီကြောင့်မငါ့အဆင်တကအလိုက်ခံရရလေကိုတောင်းမြောက်တော့ဤမွေဟောင်းတကအလိုက်ခံရဖို့လေဒါပေမဲ့ပြောင်းတဲ့ဝက်မာရေအများကြီးပြစ်တာလဲမင်းလည်းသိရမလားအောင်ရွှေရတော့ကျွန်တော်တနေ့ပြင်သင်ပေးထားတဲ့တပည့်ရင်ဖြစ်တဲ့ပြင်လူသက်ပြောင်းတကောင်နောက်ကိုလိုက်ပြီးတော့ပြစ်ခဲတော့ငါသူကိုယ်ရကျွန်ုပ်နဲ့ပါဖို့ပါတယ်တခြားသားကောင်ငယ်တွေပြစ်နိုင်ရန်လမ်းပြပေးရသူလည်းဖြစ်ပါတယ်ဒါရီရောသိပါတယ်ဆရာရတိုင်းမဆရာတို့ဒီမှာစခန်းချအေးရဲတော်ပြောတာဟုတ်ကွာဒီကောင်ဒီထက်မကတော့ကြီးတွေထဲမှာတော့ပြောင်းလိုက်ပြီးတော့စခန်းချရယ်လေတက်ပံမော့တက်ပြီးတော့အိတ်တာတို့လှုပ်ခဲ့ဘူးသိရပဲကွာမင်းရလည်းသိရတာနဲ့အဲ့ဒါလည်းသိပါတယ်ဆရာရဲ့ဆရာတို့ဒီနေရာမှာစခန်းချရရကိုပြောတာဗျပြီးတော့ဆရာကဟိုမြေပြောင်မှုမှုနှစ်ပေးမှာတက်ပံမှာပကတ်ချပြီးတော့အိတ်တာကိုပြောတာဒီလိုပြောလိုက်တော့ကျွန်ုပ်ရဲ့ပကတ်ကိုလှည့်ညိုထိုးပြတယ်အဲ့တော့မှကျွန်ုပ်တတိယရယ်အဲ့မြေပြောင်ပြောင်ကဘာဖြစ်လို့လဲဘာလို့ထားရလဲဆရာညကဘာမှမထူးလားကျွန်ုပ်အမှန်သိလို့လို့ထူးချမို့မပြောဘဲနဲ့သူမထူးပါဘူးကွာဒီရောက်ပြီမှမင်းတို့လာတာပဲလေမင်းတို့တနက်တန်ကြားရမလားဟုတ်တယ်လေဒီချိန်ဆိုရင်ဆရာနှစ်တိုင်းတောကြီးတက်ပြီးတော့အမဲပြနေတာသိရလေကဲဒါရီထားတော့မြေပြောင်ပြောင်ဘာဖြစ်လို့လဲပြောစမ်းအောင်ကွာအဲ့ဒီမြေပြောင်ပြောင်ကသူကစကားမဆက်ဘဲနဲ့အသာလေးညင်နေတော့ကျွန်ုပ်စိတ်မရှိဘူးစပ်ပြောလေကွာအဲ့ဒီမြေပြောင်ပြောင်မမှုလေးကလူသိမ်မြုပ်ထားတာဆရာဟေးဘယ်တော့မြုပ်တာလဲကွာဘာလို့သိရလဲအထက်ဆင်စခန်းကစင်သားတယောက်ဒီမိုးရင်းမှာငှက်ဖြားမိပြီးတော့ပကိုးပို့ပြီးဆေးကုဖို့စနစ်တယ်လာတာဒီလက်ရောက်ရောဆုံးတာပဲအဲ့တော့ဒီမှာပဲမြုပ်ထားတာဆရာဆယ်ရက်လောက်ပဲရှိအောင်ပဲတော့ရမှာတရားဟုတ်ဆရာလည်းမရှိတော့သူ့အတွက်ခရိယဘာသာရဘာမှလည်းမလုပ်ပေးရအောင်ဒါနဲ့ကျွန်တော်တို့ကလည်းစင်သမားတွေစုပြီးတော့တက်တလောက်မှတ်တလောက်တော့စန်းစာတော့ရွှတ်ပေးခဲ့တဲ့ဆရာရဲ့တော်တဲ့ရပေါ့ဗျာဆရာတို့ကို၆တာလက်နာရယ်မလုံလို့ကဲကဲကဲပြစ်စစ်တိမ်ပြီးတော့ကျွန်တော်တို့စင်တဲ့ကိုသွားမယ်နောက်နေ့မှပဲအမဲကြီးလဲကြတာပေါ့ဗျာအမဲကြီးတင်းလဲရထားတယ်ဗျအုံးရွှေပြောပြမှာကျွန်ုပ်အိတ်ခဲတဲ့နေရာကလူသေးမြေပုံပေါ်မှာဖြစ်နေရဲ့လို့သိရတယ်ညဉ့်ညွတ်တန်အားလဲပရလောကမချွတ်မလွတ်သေးတဲ့အသက်မဲဖြစ်ပါလိမ့်မယ်မုတ်ဆိုးဝါသနာရှင်အပျော်ရန်တယောက်ဖြစ်တဲ့ကျွန်ုပ်အနေနဲ့ကမရစံနဲ့အတွေ့အကြုံတစ်ခုလို့မတန်းတင်မိပါတော့တယ်ပရိသတ်များရှင်အခုပရိသတ်များကတော့ဆရာကျော်စိုးဘိုးရေးသားထားတဲ့မုတ်ဆိုးဤတစီမတန်းဆိုတဲ့ဝတ္ထုရဇလန်လေးကိုနားဆင်ကြရတာဖြစ်ပါတယ်ရှင်အခုဆက်လက်ပြီးတော့ပရိသတ်များကိုတင်ဆက်ပေးအောင်ပါကဆရာကျော်စိုးဘိုးရေးသားထားတဲ့အန်ဒီယေများလားမုတ်ဆိုးဘဝဆိုတဲ့ဝတ္ထုရလေးကိုဆက်လက်တင်ဆက်ပေးချင်ပါတယ်ရှင်စိဝါရောင်ဖန်ကားသီးရိယာတရွတ်ချောက်တေလိုဟိုတီပြန့်ကျဲကျွေကြနေရကတော့နီညိုရောင်အပြက်အတွတ်အတက်အလိတ်တွေပေါ်မှာစိမ့်ဝါရောင်စိမ့်ဆက်တွေချဲထားတယ်လို့ခက်တဲ့ပကြီးကားတစ်ချက်လိုပါပဲကျွန်ုပ်ကတော့ဖန်ကားသည့်အကျွေတစ်လုံးနှလုံးကိုကောက်လိုက်ပါတယ်ဖန်ကားသည့်အများစုကတော့တတဝငယ်တွေကိုက်ဖက်ထားတဲ့အတွက်အပဲ့အရွယ်တွေများပါတယ်အကောင်းကတော့အင်မတန်ရှားတယ်တားကောင်လေးတွေကိုက်ထားတာကိုသိစင်လို့ကောက်ကြည့်လိုက်တော့ရှင်းနေရှုပြန်နေကိုက်ချထားတာဆရာရဲ့ကျွန်ုပ်ရဲ့စူးစမ်းမှုတစိဆောင်ကြည့်ပြီးတော့အမဲကြီးလံပြမဟုတ်ဆိုတင်းဆိုဝင်ပြီးတော့ပြောပါတယ်အေးဟုတ်တယ်ကွာတမဲဒီအလုံးကြည့်စမ်းတချမ်းအလုံးပြက်နေရနေရအဆွေမှရှိရကွာကြီးလဲစားတယ်ကျွန်ုပ်ထင်မြင်ချက်ကိုပြောတော့ပါနလာတင်းဆိုဖက်ရွက်ချောင်းတေကိုလှန်လောစေဟုတ်တယ်ဆရာဖက်ရွက်ချောင်းတေအောင်မှာကြီးကြီးဟာရှိအေးကွာစကတ်နဲ့နေရဆိုရင်တော့အပြင်းပြေပွိုင်တူတူလေးနဲ့လာဆောင်ရင်တော့ခင်းစားတော့ကောင်းကောင်းရရဲကွာတိုင်းမစရာစခန်းနဲ့ရ9မိုင်လောက်ဝေးတယ်အချိန်ကတော့မနက်၈နာရီကျော်ပါပြီတော်ကြီးမြမဲနှစ်ယောက်ထင်းဝေးလေတယ်လို့မွေလာခဲ့တဲ့အခါမှာ2နာရီကျော်ခဲ့ပါပြီလူသက်ပြောင်နဲ့ဆိုင်အုပ်တေကိုရှာခဲ့ရလဲဒီကနေ့ဆိုရင်3ရက်မြောက်နေ့အဘကတော့ဒသမ375မက်ဂနက်ရိုင်ဖယ်ကျွန်ုပ်က3006ရိုင်ဖယ်နဲ့နှစ်ဆိုင်ခွဲပြီးတော့လမ်းပြတယောက်စီနဲ့လေခဲ့ကြတယ်။နှစ်ရက်လုံးလုံးလူသက်ပြောင်မပြောနဲ့။ချီယာကိုရောင်မတွေ့ဘူး။ဒီနေ့ကတတိယနေ့။မနေ့ကညနေစခန်းပြောင်းရောက်လို့အဘရဲ့လမ်းပြသိန်းစော်ဦးလျာအားနေပြီးတော့ငှက်ပြတက်တဲ့အတွက်ယနေ့အဘအတော်မလဲပါဘူး။စခန်းထဲမှာစားစရာစီမံပြီးတော့တပည့်တွေဖြစ်ကြတဲ့ဝင်းမြင့်တက်ချက်ကြီးအောင်တန်းညွတ်တို့ကိုတော့ချက်ပြုတ်ခါရဲနဲ့ဂျန်နေခဲ့တယ်။ဒါကြောင့်ကျွန်ုပ်ကတော့ပုံမအင်အားတောက်တဲ့နဲ့အဘရဲ့0.375 mcgnara ပဲကိုယူပြီးတော့
တန်းစောဦးလေးရဖခင်တန်းစိုးနဲ့နှစ်ယောက်ထင်းအမဲလေခြင်းဖြစ်ပါတယ်။ဖိုးကလာကိုတက်သွားတယ်၊လူတက်ပြောင်ကိုအတိတ်ကထားတယ်။ဒီနေရာကတော့တောင်စာမဏိကျိုးဝိုင်းနဲ့မြောက်စာဝဏီကျိုးဝိုင်းရဲ့အဆက်တိုက်ဦးမြို့နယ်အနောက်ဘက်ရန်ကုန်မန္တလေးကားလမ်းပြင်ပုံကြီးရဲ့အနောက်မြောက်ဘက်စခန်းဆောင်ရဲ့နေရာမှာတောင်ဘက်ဂရုတ်ချောင်းရှိရာတော်မနက်၈နာရီကျော်ရဲဆိုပါမယ်။ဝါတော်ရတက်ကြီးရရောနောပေါက်နေရဲဆိုတော့စိန်တော်မှာအလင်းရောက်ကတော့အားနေပါတယ်။ဒီဇင်ဘာလ18ရက်အရစ်တက်ကလွမ်းခြုံထားတာကြောင့်နင်းနေတဖောက်ပေါက်တောက်တောက်ကြတယ်။ဒါပေမဲ့ကျွန်ုပ်တို့နှစ်ယောက်ကတော့တောင်တက်တောင်စင်9မိုင်လောက်မှုခဲ့ရပြီဆိုတော့ချွေးရွှဲနေပါတယ်။ဖန်ကားသိရှိရာတောင်နမောင်းရဲ့တစ်ဖက်အဆက်မှာတော့တစ်ဖြူပင်ကြီးထီထီကြီးပေ150လောက်မြင့်ပါတယ်။အခောက်ဖွေဖွေအရေချောင်းပြောင်ပြောင်ပြင်ရင်ပပင်းကတထောင်တောင်လုံးပတ်တင့်တင့်နဲ့အပင်ချက်တရေကိုစောင်းလို့တော်တောင်ရဲ့အလာကိုဖန်တီးနေတဲ့အတွက်ကျွန်ုပ်ကဒီအပင်မြစ်မှာခဏနားရအောင်လေအပင်ရဲ့15ပေလောက်ဝေးရနေရမှာမြေကြီးကနေကုန်းထားထွက်ပေါ်နေတဲ့တစ်ဖြူမြေကြီးပေါ်မှာထိုင်လို့ကောင်းတဲ့ခုံတန်းရအနိမ့်တလုံးလိုဖြစ်နေတဲ့အတွက်ကျွန်ုပ်လက်ညှိုးထိုးပြပြီးတော့ပြောလိုက်ပါတယ်ဆံမောရင်ခဏနားလေခဏထိုင်ရင်အသံတစ်ခုကြားရလိမ့်မလားအနက်တစ်ခုကိုရလိမ့်မလားနားထောင်ပြီးတော့အဲ့လိုတောကြီးမျိုးမှာမျက်စီထက်နားနဲ့နှာခေါင်းကိုပိုးပြီးတော့အသုံးချရတယ်တိတ်ဆိတ်ငြိမ်သက်အနောက်ရှက်မရှိတဲ့တောကြီးမျိုးမှာတဘာဝနဲ့ဆန့်ကျင်တဲ့အတန်တန်ကဟိုမိုင်ဝက်ခန့်ကနေကြားနိုင်ပါတယ်။အလေးချင်းရှိတဲ့သူလမ်းပြမုတ်ဆိုးကတော့ကျွန်ုပ်တို့ထက်အကြအာယုံထက်မြက်တယ်။ဥပမာဆင်ရဝါချိုးတန်ဝဲအော်တန်ဆိုင်ငယ်ပြောင်ငယ်ကလေးတွေကိုမိခင်ရခေါ်တန်ဆိုင်ပြောင်စကြဝဏ်တန်ဖြစ်ပါတယ်။တခါတလေကြတော့အမဲကြီးချင်းငင်နဲ့ပြောင်ရက်ခနာကိုဟာထွက်တဲ့ချွေးနဲ့နေရတော့ပြင်းထန်လာတဲ့အတွက်ဂိုက်တရားကရပါတယ်။အဲဒီခါမျိုးမှာတနတ်မုတ်ဆိုကလက်နက်မဲ့လမ်းပြမုတ်ဆိုကိုလုံခြုံတဲ့နေရာမှာခစ်တထားတယ်။တယောက်တည်းခြေတံမကြဖို့နဲ့လေတင်ကမဖြစ်ဖို့အတွက်ဂယုထာချင်းကပြစ်ခတ်ရတယ်။ပြောင်ကနေဝလုံးကျိုးတဲ့အတန်းကျွန်ုပ်တို့ထိုင်နေတဲ့နေရာရဲ့အောက်ဘက်ဂိုက်150 200ကနေကြားရပြီးရနောက်တော့ဝေါကနေပြောင်ကနေအတန်းလေးစတိုက်ကြားပါတယ်။ကျွန်ုပ်ကလင်းမြန်စွာပဲလုံခြုံမဲ့နေရာမျက်လုံးကစားပြီးတော့တနက်ဘိုးကိုချမောင်းတင်ပြီးတော့အပြေးသွားတယ်။ကျွန်ုပ်သွားတာကတော့တစ်ဖြူပင်ရဲ့ခြေရင်းတစ်ဖြူပပင်အကောင်ကွယ်စီ ਉਹ ပါပဲ။အတန်ကတော့အကောင်ကြီးတွန်းတိုးတဲ့အတန်ဖြစ်ပါတယ်။ဒါကြောင့်အတန်လာရကိုဥတီပြီးတော့မုတ်ဆိုးဒူးထောင်နဲ့တနက်ချိန်ထားလိုက်တယ်။တင်းစိုးကလှဲ့တော်မကြည့်အားဘူး။မြောက်လေကြောင့်ကျွန်ုပ်တို့ရဲ့အနံ့ကတော့တားကောင်ရှိအောင်သွားပါတယ်။ဒါရောမှအကောင်တိုးလာတဲ့အတန်ကတောင်ကမြောင်ဖြစ်နေတဲ့အတွက်ထွက်မပြေပဲနဲ့လူနဲ့ခံလာနေတဲ့အကောင်ဒီကောင်ကပါကောင်လေမုတ်ဆိုးကိုအန်တီရဲ့ပေးနိုင်မဲ့အကောင်အလို့ဆိုရင်အဖြစ်ကိုစဉ်းစားရတယ်အကောင်ကဝါတို့ကိုတော်လို့တဖက်တောင်နှမောင်းကနေစဉ်းလာပါတယ်ကျွန်ုပ်ကလည်းပြောင်းတန်းပြီးဖြစ်တဲ့အတွက်စက္ကန့်30အတွင်းအကောင်ကိုတွေ့ရတော့မယ်တဖက်တောင်နှမောင်းကနေကြောက်ကိုအစင်းဖြစ်လို့ကျွန်ုပ်တို့ရောက်တဲ့နေရာကတောင်နှမောင်းနဲ့ကဲ့ရဲ့ရှိပါတယ်တောင်နှမောင်းချင်းကျောက်တွင်းဆုံပြီးတော့ဂိုက်90လောက်ပဲဝေးကျွန်ုပ်နဲ့တားကောင်ရှိရာတောင်နှမောင်းချင်းကမူကတော့ဂိုက်90လောက်ဝေးရုပ်တရဝါတော်ကြီးတွင်ထိုးထွက်လာတဲ့တားကောင်မဲမဲရကျွန်ုပ်ပြောင်းရှိမှပြေးလွှာပြီးတော့ပေါ်လာပါတယ်အရက်ခုနှစ်ပေလောက်ရှိပြီးတော့တုတ်ခိုင်းတယ်ဝါတော်နဲ့ဝါရွက်တဲ့တားကောင်ဆိုတာကိုကာကွယ်ထားတဲ့အတွက်တားကောင်လုံးမဝေးခွဲနိုင်ဘူးဒါပေမဲ့ဝေယုံနေုံကြားထဲမှာကျွန်ုပ်ပြောင်းရဲ့ဥတီယာနှစ်ပေလောက်ကျင်းနေတဲ့အတွက်အဲ့ဒီကွက်ကိုဖျက်ပြရနဲ့တားကောင်က375မက္ကနန်ဂျီဆန်ရဲ့ပြောင်းဝအင်အားပေါင်2000နဲ့ထွက်သွားတဲ့300ဂရမ်ထိတ်ဖူအမာထိချင်းကိုခန့်ရတယ်။ပြင်းထန်တဲ့တနတ်တန်ရဲ့လက်အားနဲ့ကြည်ထီအားကပေါင်2000လောက်ရှိတဲ့ပြောင်းကိုယ်တော်တစ်ဘက်ကိုတွန်းလှည့်လိုက်ပါတယ်။ကျွန်ုပ်ကတော့တနတ်ပြက်ခလုတ်ပေါ်မှာလက်ညှိုးကိုကွေးဖို့ပဲကြံတယ်။ကဲသေးပြီတော့ကျွန်ုပ်ကအမဲပြက်ခလုတ်ကိုဆွဲတော့မယ်။တားကောင်ကဘေးတက်အနေထားနဲ့အဲ့ဒီမှာမျက်စိကတစုံတရာကိုမြင်လိုက်တယ်လို့ထင်တယ်။ထို့အတူပါပဲ။တင်းစိုးကလည်းတွေ့ပုံရတယ်။ဒါကြောင့်ကျွန်ုပ်ကိုလမ်းပြီးတတိပေးတန်ကြရတယ်။ဆရာတောစင်တောစင်မှန်ပါတယ်။ကျွန်ုပ်တွေ့ရတာကဆင်းရဲနှစ်မောင်းကလေးကိုအနက်ခံပြီးတော့မြောက်ထားတဲ့နှစ်မောင်းတနည်းတော့ကျွန်ုပ်တို့အနက်ကိုခံပြီးတော့ကျွန်ုပ်တို့ရှိမဲ့တဲ့နေရာကိုရန်လိုစွာတိုက်ခိုက်ဖို့ပြေးထွက်လာတဲ့တောစင်တကောင်စင်ကအရန်ကန်ကောင်းနေထို့တူကျွန်ုပ်တို့လည်းလွန်စွာကန်ကောင်းပါတယ်စင်ကန်ကောင်းတာက
ကျွန်ုပ်ကနှစ်မောင်းကိုမြင်တဲ့အတွက် .375 rifle ကြီးရဲ့ခလုတ်ကိုမဆွဲဖြစ်ဘူးဆွဲဖြစ်ခဲ့မယ်ဆိုရင်ဆင်လဲပြီကျွန်ုပ်ရဲ့ကံကောင်းခြင်းရောဆင်ကျွန်ုပ်တို့လားရာတောင်နှမောင်းရှင်းဘက်ကိုလူနက်ခံပြီးတော့အာယုံနဲ့လိုက်သွားခြင်းကြောင့်ကျွန်ုပ်တို့ကိုမတွေ့ပဲနဲ့ဆင်ရဲတိုက်ခိုက်ခြင်းကိုမခံရနောက်တစ်မျိုးကတော့ကျွန်ုပ်ကခလုတ်ကိုဆွဲလိုက်မယ်ဆိုရင်တော့ဆင်တရဲ့ကျွန်ုပ်ဥပဒေကိုရင်ဆိုင်ရမယ်တားမြစ်ထားတဲ့တားကောင်ပြည်သူပိုင်ပစ္စည်းစင်ကိုတက်မိပြစ်ခတ်မိရဲ့အတွက်ကျွန်ုပ်တို့မလွဲမသွေရင်ဆိုင်ရမယ်ကျွန်ုပ်ကဲ့သို့ဥပဒေကိုအထူးလေးစားလိုက်နာတဲ့ဥပဒေပညာရှင်တယောက်ကအမတ်တမဲဆိုသလိုဥပဒေကိုချိုးဖောက်လိုက်မိရဲ့ဆိုရင်တော့မှရှက်စရာအင်မတန်မှကောင်းပါတယ်ကံကောင်းပြီလို့စင်ကတော့ချောင်းရဲ့ကမ်းပါအတွင်းကနေဝါတော့တူလို့ပြေးသွားပါတယ်ကျွန်တော်တို့ကိုလွန်လင်လွန်ချင်းကျွန်ုပ်ကတော့တိန်းစိုးမျက်နှာကြည့်တယ်တိန်းစိုးကလက်သေးကိုဆုပ်ပြီးတော့လက်မနဲ့တောင်နှမောင်းရဲ့ထိတ်တောင်ထိတ်ဘက်ကိုထိုးပြပြီးတော့အပြေးစတင်တက်တယ်ကျွန်ုပ်ကလည်းတနက်ရက်ဘုတ်ကိုအပေါ်ကိုစွဲမှထားပြီးရနောက်တော့သူ့နောက်ကိုအပြင်ကလေးလိုက်လာခဲ့တယ်ခြေတန်မကြားရစေဖို့လေဂရုစိုက်ပါတယ်ခြေတန်ကြားတော့တယ်ဆိုရင်တော့ကျွန်ုပ်တို့စီကဟေးလို့စင်ကိုရန်ဆောင်လိုက်တယ်လို့ဖြစ်မိစင်ကတော့ပြေးစင်းသွားတာကကျွန်ုပ်တို့ကိုရန်ရှာရန်ဆိုပါမယ်ကျွန်ုပ်တို့ပြေးတက်သွားတာသူ့ကိုရှောင်ရန်ဖြစ်ပါတယ်ဒါပေမဲ့ကျွန်ုပ်တို့လွတ်ပါမလားဝေယုံကြီးတွေကိုရှောင်ပြီးတော့ပြေးတက်လာခဲ့တဲ့အချိန်တောင်ထိပ်ပိုင်းဂျောလန်းကနေရှင်းလို့နေပါသေးတယ်တောင်ထိပ်ကိုရောက်တော့10မိနစ်လောက်ပြေးတက်ခဲ့ရတယ်စင်ရဲ့တွန်းတိုးတဲ့အတန်ကဝေးသွားလိုက်နီးလာလိုက်ကြားရတယ်ဒါပေမဲ့ကျွန်ုပ်တို့နဲ့ဆန့်ကျင်ဘက်တော်ရဲစရာဖြစ်ပါတယ်တစ်ချက်တစ်ချက်အော်တန်နီယာအလိုမကျတဲ့အတန်းဆိုတာခက်မှန်းလို့ရတယ်။ဒီကောင်ဘာဖြစ်လို့ဒေါသကြီးရလဲ။ကျွန်ုပ်တို့ရှာလို့မတွေ့လို့လား။ကျွန်ုပ်တို့တောင်ထက်ကိုရောက်တော့ပေ90လောက်သာလူမင်းနဲ့တူတယ်။စင်တော်တို့ရဲ့အတန်းလည်းမကြရတော့အဲ့ဒါကြောင့်နှစ်ယောက်သာအပြေးကိုရက်ပြီးတောင်ထက်ကိုဦးတည်လို့တလန်းချင်းတက်တယ်။တက်နေရနဲ့တောင်ထက်ရောက်တော့အနောက်ဘက်တောင်ကျောကိုလိုက်ရမလား။တောင်ဘက်ရောက်တယ်ဆိုတာနဲ့တောင်ဘက်ကျောကိုလိုက်ရမလားစဉ်းစားလိုက်။အချင်းချင်းမတန်ပိန်အားသေးဘူးတောင်ထက်ကိုရောက်ဖို့အတွက်ပေ30လောက်ပဲလိုပါတော့တယ်ကျွန်ုပ်တို့တက်လာတဲ့တောင်နှမောင်းဘက်စီကအတန်းနေကြားလင်ကြားချင်းကျွန်ုပ်ကတော့တင်းစိုးမျက်နှာလှမ်းကြည့်ပြရနောက်တော့မျက်လုံးကိုတော့တောင်ထက်ဘက်စီဝေ့ပြီးကစားလိုက်တယ်မုတ်ဆိုးတယောက်အတွက်ကတော့အရေးဆိုရင်ကြောက်စိတ်သက်ဘာလုပ်ရမလဲဆိုတာစဉ်းစားဆုံးဖြတ်ဖို့အရေးကြီးရင်အလုံးမမဟုတ်ရင်တော့အသက်အန္တရာယ်ချက်ချင်းကျရောက်နိုင်ပါတယ်အဲ့လိုနဲ့ဘာလို့ရမလဲဆိုတာချက်ချင်းဆုံးဖြတ်ဖို့လိုတယ်။အဆုံးဖြတ်မှားရင်တော့အသက်ကိုပေးရမယ်။ဒါကြောင့်မုတ်ဆိုးလောက်ချင်းအသက်ထက်ဝယ်သဘောတည်းလို့ကျွန်တော်သတ်မှတ်ထားခဲ့ပါတယ်။ကျွန်ုပ်ကတော့တွောလိုက်တာကရခင်တော့ရေးပြခဲ့ဖို့သလိုရှေ့အထုံရေးဆက်ဝါသနာကြောင့်သာဖြစ်ပါတယ်။ဒီနေ့ပြောရမယ်ဆိုရင်တော့အားကစားအနေနဲ့လှုပ်ချင်းလေးဖြစ်ပါတယ်။ကျွန်ုပ်ရဲ့အသက်မွေးဝမ်းကြောင့်ဥပဒေလုံးနဲ့လာလာမှမပတ်သက်တဲ့အလုပ်အထိုင်နဲ့အပြင်အနည်းနဲ့အဝေးအပြောနဲ့အလုပ်အသွင်းနဲ့အထုပ်စီးပွားရေးမဟုတ်ကျောင်းဝါရေးမဟုတ်သူများအထင်ကြီးလေးစားရမဟုတ်ပါဘူးသို့ပါလေကျွန်ုပ်ရဲ့အသက်ကိုပေးရမယ်ဆိုရင်လာလာမှမတန်ဘူးထို့ကြောင့်ကျွန်ုပ်ကတော့လုံခြုံရုံအမြဲဦးစားပေးအခုကျွန်ုပ်တို့ကြားရတဲ့အတန်ကတော့ကျွန်ုပ်တို့တက်ရလမ်းကြောင်းတိုင်းလိုက်လာတဲ့အတန်အဲ့လိုအတန်လို့သိလိုက်ရတော့လမ်းမှာတော့ဝါးချောက်တစ်လုံးကိုဆင်ရတက်နေပြီးတော့ဖြောင်းလို့ပေးထွက်လာတဲ့အတန်ဆင်ရကျွန်ုပ်တို့နဲ့အလုံးနီးကပ်လို့ကြားရတဲ့ခြေတန်တစ်ပုတ်ပုတ်အချင်းရလုံးဝမရှိတော့ဘဲနဲ့ဂွေကလေးတကွေပဲခြားတယ်။ကျွန်ုပ်ဘာလုပ်ရမလဲ။ဒီရွယ်စင်မျိုးကိုမပြောနဲ့။အရက်ခုနှစ်ပေအရှည်73ပေလောက်ရှိရဲ့။အသားထွက်ပိတ်တချိန်400နီးပါးရှိရဲ့။ပြောင်ကြီးကိုတော့မှကျွန်ုပ်ကင်ထားတဲ့ .375 Magnum Rifle ကြီးဟာပြင်းလဲနိုင်ခဲ့ဖို့ရည်။ဒါပေမဲ့ယခုကျွန်ုပ်ဘာလုပ်ရမလဲ။တွေ့ပြီ။တောင်ထိပ်မှာလဲကျထားတဲ့တစ်ချောင်းပင်ကြီးတစ်ပင်။လုံးပတ်6ပေရှိပါတယ်။သစ်ဆွေးတုံးကြီး။အဲဒီတက်တုံးကြီးဟာကြောက်ဘက်ကိုဆိုင်လေလို့မြေပြင်အနေအမြင့်တိုင်း20ဒီဂရီလောက်ထောင်းနေပါတယ်တက်ရန်တက်ပင်ရလဲတောနေကြီးအတွင်းဆိုတော့နေရောင်ကိုလွတ်တက်နေတဲ့အတွက်တက်ပင်တိုင်းနေသားဖြစ်တော့တက်ရန်မလွယ်ဘူးတင်းဝယုံကြီးတွေကလည်းရှုပ်ရှက်ခံပေါက်နေရဆိုပေမဲ့အဲဒီဝါပင်တွေပေါ်တက်ဖို့ဆိုတာဆင်ရဝါပင်ကိုအသားလေးဆွဲချိုးနိုင်တယ်မလုံချုံဘူးဒါကြောင့်တနက်ကံပြီးတော့တုံးရှိအောင်ပြေးတုံးနောက်ကြောက်ဘက်မှာတက်လုံအလျားလိုက်ဝတ်နေလိုက်တယ်တင်းစိုးကလည်းကျွန်တော်နဲ့ကက်ရက်ပါတယ်။တုံးရထိတ်ကြောက်ပတ်မှာတင်းဝါကျကျနှလုံးကလည်းရှိနေပါတယ်။မျက်ကွယ်လို့ထင်ရတယ်။ချက်ချင်းမဲ့စင်ကပေါ်လာခဲ့ပါပြီ။စင်ကတော့ဟန်ကုတ်အစွဲထွက်ပြူယုံခက်ကုတ်ကုတ်လေးပါပဲ။
နမောင်းကထောင်ပြီးတော့ပစက်ကပြဲပြီးရဲရဲနေနေတယ်။ဒေါ်ပေါ်နေတော့တောစင်ရဲ့ထုံးစံအတိုင်းဆောင်းမွေးတွေကလည်းတော့တကောင်လိုထောင်နေပါတယ်။အမေကနောက်ကိုတန်းထားတယ်။မျက်လုံးကဘေးနှစ်ဖက်နဲ့ရှေ့ကိုစူးစိုက်ထားတယ်။အဲ့လိုအသေးစိတ်မြင်ရတာကျွန်ုပ်တို့နဲ့ဘလောက်မှမဝေးပါဘူး။လုံးဝမဝေး။ကျွန်ုပ်တို့နဲ့ကွယ်နေတဲ့တုံးရဲ့အထက်ငါးပေလောက်တုံးကိုမကျော်ဘဲနဲ့တုံးလုံးလှဲနေတဲ့အရှိအတိုင်းခိတ္တရန်လိုက်ခြင်းကြောင့်ဖြစ်ပါတယ်။တုံးမရှိဘူးဆိုတော့ကျွန်ုပ်တို့မြင်ပြီးတော့အနှင်းခံရမယ်။တနည်းအနှင်းခံရဖို့ငါးပေပဲကွာတယ်။ကျွန်ုပ်ကခနာကိုကိုကြောက်ထားလိုက်တဲ့အတွက်အသက်ရှူရက်တဲလို့တော့ထင်ရတယ်။အဲ့လိုပုကာတီကတလန်းစာရောက်ကြတော့အနောက်ဘက်ကျော်ကိုစင်ကားဝေ့ပြီးတော့ကောင်းလေသွားတယ်။လေဝေ့မှာတော့ကျွန်ုပ်တို့လူနဲ့အနောက်ဘက်ကိုပါသွားလေသလားမသိ။တမမို့ကျွန်ုပ်ကိုကဲမလိုက်တဲ့သူတွေရှိရလားတော့မသိ။စင်လွန်သွားရဆိုရင်ဘာလုပ်ရမလဲဆိုတာစဉ်းစားရပြန်တယ်။စင်ရတော့သူ့ရဲ့ဥတီယာကိုသာဆက်ပြီးတော့သွားပါတယ်။ရှင်းပါတယ်ကျွန်ုပ်တို့တက်လာတဲ့နောက်ကြောင်ကိုပြန်ရန်ဖို့တပါတခြားမရှိပါဘူး။ဒါကြောင့်အလင်းမြန်ပဲနောက်ကြောင်ကိုပြေးရတယ်။အပြန်လန်မိုင်ဝက်လောက်စိတ်ချရတဲ့နေရာကိုရောက်တော့တိန်းဆိုကကျွန်ုပ်ရဲ့တနက်ကိုတေးချပြန်ကြည့်ပြန်နောက်တော်မေး။ဆရာစင်နှင်းခဏနေတော့တနက်ဖို့မချထားဘူးလားဆရာ။ကျွန်ုပ်တနက်ကိုမကြည့်ပဲနဲ့လွယ်ကျို့လွယ်လိုက်တယ်။အေးဟုတ်တယ်ကွာဘိုးမချဘူး။ဘိုးချမှမောင်းတင်မယ်။အဲ့ဒါကြောင့်တနက်မောင်းမတင်တော့မေးခြင်းဖြစ်ပါတယ်။သူကျွန်ုပ်ကိုပြုံးကြည့်ပြီးတော့ထက်မိတယ်။ဆရာစင်နှင်းခဏကြောင်လို့မောင်းတင်မမေ့ရနဲ့တူတယ်။သူမေးအောင်ကျွန်ုပ်ပြောမရှိပါဘူး။တကယ်လည်းအသက်အန္တရာယ်ဒီလောက်နီးရဆိုရင်မိမိအသက်ကိုကာကွယ်တဲ့အနေနဲ့ပြစ်စီခြင်းပုံရတယ်။ကျွန်ုပ်ကလည်းဥပဒေသမားတယောက်အနေနဲ့ရာစသက်ကြီးပြစ်မှုဆိုင်ရာဥပဒေအခန်းလေးပုံမှ96က106ထိကာကွယ်ခုခံပိုင်권ကိုမသိလို့မဟုတ်သေးဘူး။မိမိအသက်ကိုဖြစ်ဖြစ်ပစ္စည်းဥစ္စာကိုဖြစ်ဖြစ်ထိခိုက်လာရဆိုရင်မလွဲမရှောင်သာတစ်ဖက်သာအသက်တရေထိကာကွယ်ခုခံပိုင်권ရှိတယ်။ဒါပေမဲ့ရှောင်နိုင်သမျှရှောင်တင်ရမယ်။တစ်ဖက်သာမိမိကိုရန်ရှာလာတဲ့အချိန်ရှောင်နိုင်တဲ့နည်းလမ်းမျိုးနဲ့ဦးစွာရှောင်ရမယ်။အခုလက်ကျွန်ုပ်ကရှောင်နိုင်သမျှရှောင်မယ်ဆိုရယ်စုံဖြတ်ခြင်းနဲ့တနည်းရပို့ကိုမချဘဲနဲ့မောင်းမတင်ခဲ့တာဖြစ်ပါတယ်။တစ်ဖက်တော့စင်တကောင်ပြည်သူပိုင်ပစ္စည်းကိုကျွန်တော်မပြည့်ရဘူး။ကြောက်တယ်လို့ဆိုကြပါစို့။အဲ့နောက်တော့ကျွန်ုပ်သိန်းစုရဲ့အမေကိုရှင်းမပြတော့ဘဲနဲ့အလွဲပြောလိုက်တယ်။အေးဟုတ်တယ်ကွာ။ကြောက်လို့ကွာ။ကျွန်ုပ်ကတော့1982ခုနှစ်မေတ္တိအတော်တွင်တေမတက်အကြောက်တရားတစ်ခုနဲ့တွေ့ကြုံပြီးနောက်တော့ဒေါ်ရင်အကြောက်တရားပြောက်ခဲ့ရကြောင်းကျွန်ုပ်ရဲ့ဝတ္ထုတပုံမှာရေးသားခဲ့ပူပါတယ်။ကျွန်ုပ်ကြောက်တယ်ဆိုတာဥပဒေပဲဖြစ်ပါတော့တယ်။ပရိသတ်များရှင်အခုပရိသတ်များကိုတော့ဆရာကျော်စိုးဖို့ရေးသားထားတယ်အန်တီရဲ့များလာမုတ်ဆိုးဘဝဆိုတဲ့ဝတ္ထုရဇလန်လေးကိုတင်ဆက်ပေးခဲ့တာဖြစ်ပါတယ်။ကျွန်တော်ချန်နယ်ကတင်ဆက်ပေးနေတဲ့ဒေါ်ရဲမုတ်ဆိုးဝတ္ထုဇလန်ကောင်းများကိုအပိနာစင်ကြတဲ့အတွက်ပရိသတ်များကိုကျေးဇူးတင်ပါတယ်ရှင်။